မင်္ဂလာပါကျွန်တော်တို့ခုဒီ Microsoft Word နဲ့စာရိုက်တော့မယ်ဆိုရင်ပထမဆုံးအနေနဲ့ကျွန်တော်ပြင်ဆင်ရမယ့်အချက်လေးတွေရှိရပါတော့။အဲ့ဒီမှာကျွန်တော်6ခုပေါ့နော်။ပထမဆုံးစာတစ်စောင်ရိုက်တော့မယ်ဆိုရင်ကျွန်တော်တို့ဒီအချက်6ချက်ကိုကျွန်တော်အရင်ဆုံးလုပ်ပေးရမယ်။လုပ်ပြီးတော့မှပဲကျွန်တော်တို့စာတစ်စောင်ရိုက်လို့ရမယ်ပေါ့။ဆိုတော့ဒီ6ခုကဘာလဲဆိုတော့ကျွန်တော်အရင်ဆုံးပြောပြမယ်။အဲ့တော့ဒီမှာပေးထားတဲ့စာမြင်ရခင်ပြင်ဆင်ရမယ့်အချက်များပေါ့နော်။နံပါတ်1ကကျွန်တော်တို့ဒီမှာ page ပေါ့နော်။ page ဆိုတာကစာရွက်အရွယ်စာကိုပြောတာ။စာရွက်အရွယ်စာဆိုတာဘယ်လိုဟာမျိုးလဲဆိုရင်ဥပမာကျွန်တော်တို့မှာစာရွက်က site တွေအများကြီးရှိတယ်လေကျွန်တော်တို့ site တွေမှာတော့ site တွေမှာကျွန်တော်တို့တွားဝေမယ်ဆိုရင် A4 ရှိမယ် legal ရှိမယ် A3 ရှိမယ် B4 ရှိမယ်စသဖြင့်ပေါ့စာရွက် site တွေအများကြီးရှိတယ်အဲ့ဒီထဲမှာကျွန်တော်တို့သုံးမဲ့စာရွက်ပေါ့နော်ကျွန်တော်သုံးမဲ့စာရွက်က A4 လား legal လား A3 လား B4 လားစသဖြင့်ပေါ့နော်ဆိုတော့ဒီကျွန်တော်တို့ရုံးနေမှာသုံးတာက A4နဲ့ legal site ပေါ့နော်ဒီ site site နှစ်ခုတော်တော်များများတုံးကြတယ်ရုံးစာကျောင်းစာတွေတုံးတာအတုံးအများဆုံးပဲ A4 site ကနော်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့အရင်ဆုံးရွေးပေးရမယ်ကျွန်တော်ဒီ computer မှာ site ရတော့မယ်ဆိုရင်တကယ်အပြင်မှာကျွန်တော်တို့ရှိတဲ့ site က A4 ဆိုပါစို့နော်ကျွန်တော်တို့မှာရှိတဲ့ site က A4 အပြင်မှာကျွန်တော်တို့မှာ A4 site ရှိရဲ့အဲ့ဒီ A4 site ပေါ်မှာကျွန်တော်တို့က site ရိုက်ထုတ်ခြင်းလား site ရိုက်ထုတ်ခြင်းလဲဆိုတဲ့အခါကျတော့ဒီ computer ထဲမှာကျွန်တော်တို့ဒီမှာစာမြေခင်မှာကျွန်တော်တို့က A4 site ကိုအရင်ရွေးပေးရမယ်။ဘာဖြစ်လို့အဲ့လိုအရင်ရွေးရလဲဆိုရင်တကယ်ဥပမာကျွန်တော်တို့အပြင်မှာရှိတဲ့စာရွက် site ကကျွန်တော် A4 ရှိရယ်။တကယ်လည်းဒီ computer ထဲမှာကျွန်တော်တို့ဒီ Microsoft Word ဆိုတဲ့ software လေးပေါ့နော်။ကျွန်တော်ဒီ software လေးကျွန်တော်ဖွင့်ပြီးတော့စာရိုက်တော့မယ်။ဒီ software ကိုဖွင့်လိုက်တဲ့အခါကျတော့ဒီ software မှာပါလာတဲ့စာရွက်ကအဲ default အနေနဲ့ကသူက letter ဆိုတဲ့စာရွက် site ကပါလာတယ်။ဆိုတော့ကျွန်တော်က A4 site တည် letter တဲ့ကြီးရယ်။ဆိုပြောချင်တာကဒီ computer ထဲမှာရေးထားတဲ့စာရွက်ကသေးတယ်အပြင်မှာကျွန်တော်တို့ရှိတဲ့စာရွက်ကကြီးတယ်ဆိုတော့အခါကျတော့ဒီစာရွက် site နှစ်ခုကမတူဘူးဆိုရင်ဘယ်လိုဖြစ်မလဲเนาะအခါကျတော့ဒီမှာစဉ်းစားကြည့်မယ်ဆိုရင်ကျွန်တော်တို့ဒီမှာ computer ထဲမှာရိုက်တဲ့စာဒီစာရွက်သေးတာဖြစ်တဲ့အတွက်ရိုက်တဲ့စာကနည်းနည်းပဲရမယ်ဆိုပါစို့တကယ်လည်းကျွန်တော်တို့မှာရှိတဲ့စာရွက်က A4 site စာရွက်ကနည်းနည်းကြီးတယ်အဲ့တော့စာကိုထုတ်လိုက်တဲ့အခါကျတော့သူကထုတ်လို့မရတော့မဟုတ်ဘူးကျွန်တော်ထုတ်လို့ရတယ်so size size နှစ်ခုကမတူဘူးဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ဒီမှာရိုက်ထားတဲ့စာနေပြီးတော့အပြင်မှာရှိတဲ့စာရွက် site ကကြီးရဖြစ်တဲ့အတွက်ဒီမှာစာမညီဘူးပေါ့နော်အပြင်မှာစာရွက်ကြီးကနည်းနည်းအများကြီးလွတ်နေတာလွတ်နေတဲ့ပုံစံမျိုးဖြစ်နေလိမ့်မယ်ဆိုတော့အားကြောင့်ပြောချင်တာကအဓိကကဒီပထမဆုံးတစ်ချက်က page ကကျွန်တော်စာရွက်အရွယ်စာကိုယ်မှာတကယ်ရှိတဲ့စာရွက် site က A4 ဆိုရင်ဒီ computer ထဲမှာလည်း A4 ပဲရွေးပေးရမယ်အပြင်မှာရှိတာ legal site เนาะ legal site နဲ့စာရွက်ထုတ်အောင်ဖြစ်တဲ့ဆိုရင်ဒီ computer ထဲမှာလည်းကျွန်တော်ရွေးတဲ့ခါကျရင် legal site ကိုပဲကျွန်တော်ရွေးပေးရမယ်အဲ့တော့ဒါလိုလေးလေးမှတ်မယ်ဆိုရင်ကျွန်တော်တို့မှာ A4 စာရွက်နဲ့စာထုတ်မယ်ဆိုရင်ဒီ computer ထဲမှာလည်း A4 နဲ့ရွေးပြီးတော့ရိုက်ပေးရမယ် legal နဲ့စာထုတ်မယ်ဆိုရင် legal နဲ့ရွေးပြီးတော့ရိုက်ပေးရမယ်နောက်တစ်ခုကကျတော့နံပါတ်1ကကျတော့ကျွန်တော် orientation ကျတော့သူဘာမှပြောလဲဆိုတော့ download area လေးပေါ့နော် download area လေးဆိုတာကဒါလေးကိုကျွန်တော်ပြပေးမယ်ဆိုတော့ဒီမှာကြည့်မယ်ဆိုရင်စာရွက်ကိုကြည့်ကြရအောင်အပေါ်မှာဒီမှာရိုက်ထားတဲ့စာနော်ဒီလိုအရှိလိုက်ကိုစာကိုရိုက်ထားတာအဲ့ဒါကိုကျတော့သူကဒေါင်းလိုက်လို့ခေါ်တယ်နောက်တစ်ခုကကျတော့ဒီမှာသူကအလျားလိုက်ပေါ့နော်ဒီအောက်ကဇေယျအောင်ရိုက်ထားတဲ့ခါကျတော့သူကအလျားလိုက်ရိုက်ထားတာအရှိလိုက်ရိုက်ထားတာဆိုတော့ဒီအောက်ကပုံစံကဘာနဲ့တူလဲဆိုတော့ကျွန်တော်တို့အိမ်အောင်စုစင်းပေါ့နော်အိမ်အောင်စုစင်းကိုကြည့်မယ်ဆိုရင်သူကစာရွက်ကိုအရှိလိုက်ဒီလိုအရှိလိုက်တိုင်းလေးရိုက်ထားတာကိုတွေ့ရမယ်ဆိုတော့ပြောချင်တာကအဲ့လိုဒီ orientation မှာပုံစံနှစ်မျိုးရှိတယ်စာကိုအရှိဒီလိုပေါ့ဒါကိုကြည့်မယ်ဆိုဒီမှာဒီလိုအရှိလိုက်တိုင်းရိုက်မလားတမမဟုတ်ဒီလိုကန့်လန့်ပြတ်ရိုက်မလားပေါ့ဆိုတော့အဲ့ပုံစံနှစ်မျိုးတွေကတစ်မျိုးရွေးတာဒီသူ့ဘာခေါ်လဲဆိုတော့ orientation လို့ခေါ်တယ်အဲ့တော့ကျွန်တော်တို့ကတကယ်တမ်းဒီမှာကြည့်မယ်ဆိုရင်မားဘရိုရွေးထားတယ်ပေါ့နော်မားဘရိုရွေးထားတယ်ဘယ်လိုဖြစ်မလဲဆိုတော့ကျွန်တော်ရိုက်မဲ့ဇေယျကဒီလိုကန့်လန့်ပြတ်ရိုက်ရမယ်ဇေယျကအရှိဖြစ်နေတယ်အဲ့လိုအရှိရိုက်ရမယ်ဇေယျကိုကျွန်တော်တို့ကဒီအပေါ်ပုံစံအတိုင်းပေါ့နော်ဒီလိုဒေါင်းလိုက်ပုံစံအတိုင်းကျွန်တော်တို့ရွေးလိုက်မိရဲဆိုရင်ကျွန်တော်ရိုက်ရမယ့်ဇာတ်ကဆန့်တော့ဆန့်မယ်ပေါ့ဒါပေမဲ့စလုံးလေးတွေတည်တည်လေးတွေဖြစ်ကုန်လိမ့်မယ်နော်ဆန့်အောင်ရိုက်မယ်ဆိုတော့ရိုက်လို့ရဒါပေမဲ့စလုံးကိုချုပ်မှရမယ်အဲ့လိုမျိုးဆိုတော့ပြောချင်တာကဒီလိုကန့်လန့်ရိုက်မယ့်စာဒီကန့်လန့်မရွေးပေးရမယ်ဒီလိုဒေါင်းလိုက်ရိုက်မယ့်စာဆိုလည်းဒေါင်းလိုက်ပုံစံမျိုးပဲရွေးပေးရမယ်အဲ့တော့အဲ့ဒါတွေကမရိုက်ခင်တဲ့ဟောကျွန်တော်တို့ကပြင်ထားပေးရမယ်ရှိုက်ပြီးတော့မှမှားပြီးတော့ပြင်ရတဲ့ဟာကျွန်တော်တို့ကအလုရှုပ်တယ်ပြင်လို့မရတော့မဟုတ်ပြင်လို့ရတယ်အလုရှုပ်တယ်နော်နောက်တစ်ချက်ကနံပါတ်3ကမာဂျင်မာဂျင်ဆိုတာတော့ကျွန်တော်တို့ပြောရလဲဆိုရင်ဥပမာဒီမှာကြည့်နော်ဒီပုံလေးကိုကျွန်တော်တို့ကြည့်မယ်ဆိုရင်
ဒီစတာစာရွက်အစုံပေါ့နော်ဒီစာရွက်အစုံဒီစာရွက်အစုံနဲ့ဒီဒိုးဆိုဆလုံးပေါ့နော်ဒီစလုံးစားပေါ်ရနေရပေါ့နော်ဆိုအခုဒီအပေါ်ဘက်အစုံနဲ့ဒီစလုံးစားပေါ်ရနေရနဲ့ဒီကြားထဲမှာအကွာအဝေးတစ်ခုရှိမယ်။ အဲ့ဒီအကွာအဝေးရှိမယ်နောက်တစ်ခုဒီဘက်ဘယ်ဘက်ချမ်းပေါ့နော်ဘယ်ဘက်ချမ်းမှာလဲကျွန်တော်ဒီဘယ်အစုံနာရှိရဒီဘယ်အစုံနာနဲ့စလုံးစားပေါ်ရနေရနဲ့ဒီအကွာအဝေးကြားထဲမှာအကွာအဝေးတစ်ခုရှိမယ်။ အဲ့တော့ညာဘက်ချမ်းကြရင်လည်းအတိုင်းပဲစလုံးဆုံးတဲ့နေရာနဲ့ဒီညာစာရွက်ကညာဘက်အဆုံးပေါ့နော်ညာဘက်အဆုံးအဲ့မှာလဲကျွန်တော်တို့စာရွက်ကြားအကွာအဝေးတစ်ခုရှိမယ်အဲ့တော့ဒီအောက်ခြေကိုကြည့်မယ်ဆိုရင်လည်းစလုံးဆုံးသွားတဲ့နေရာနဲ့ဒီစာရွက်အဆုံးပေါ့နော်အောက်ခြေအဆုံးလေးနဲ့ဒီကြားထဲမှာအကွာအဝေးတစ်ခုရှိမယ်ဆိုတော့ပြောချင်တာကအဲ့ဒီလိုအကွာအဝေး၄ဖက်ပေါ့နော်ဒီ၄ဖ
ှိမယ်နောက်တစ်ခုဒီပတ်ချက်က leftဒါဒီပချင် right เนาะဆိုတော့ tempo 4ခုပေးရမယ်ဆိုတော့ကျွန်တော်တို့အပြင်မှာစာရေးတဲ့ပုံစံကျတော့ဘယ်လိုမျိုးသွားဆင်လဲဆိုတော့ကျွန်တော်တို့ဘလာစာအုပ်မှာစာရေးလို့ရှိရင်ဘေးမြင်ဆွဲပေးရတယ်အဲ့တော့ဒီမှာ computer မှာကျတော့ဘေးမြင်မရှိတဲ့အတွက်ဒီစာရွက်အစွန်ပေါ့နော်ဒီစာရွက်အစွန်နဲ့စလုံးစပေါ်မယ့်နေရာနဲ့ဒီကြားထဲမှာအကွာအဝေးကျွန်တော်တို့ဘယ်လောက်ထားမလဲဆိုတော့သတ်မှတ်ပေးတာဆိုတော့အဲ့ဒါလေးကိုကျွန်တော်က margin လို့ခေါ်တယ် margin မှာ tempo 4မျိုးရှိတယ်ဒါလေးပြောနော်နောက်တစ်ခုကကျွန်တော်နံပါတ်4ရကျွန်တော်တို့က font ဆိုတာစလုံးမျိုးစာစလုံးမျိုးစာဆိုတော့ဒါကတော့လူတိုင်းနှိပါသိတယ်နော်အဲ့တော့ဘယ်လိုဟာမျိုးပြောရလဲဆိုတော့အကယ်၍ကျွန်တော်တို့ဗမာစာရိုက်ရမယ်ဆိုရင်ကျွန်တော်တို့ဗမာ font တစ်ခုရွေးပေးရမယ်အကယ်အင်္ဂလိပ်စာရိုက်ရမယ်ဆိုရင်အင်္ဂလိပ် font တစ်ခုရွေးပေးရမယ်ဆိုတော့ကျွန်တော်တို့ဖုန်းမှာလည်းအဲ့ဒီတိုင်းပဲအဲ့တော့မြန်မာစာရိုက်ခြင်းမြန်မာစာလေးရွေးပေးလိုက်နောက်တစ်ခုကအင်္ဂလိပ်စာပြန်ရိုက်ခြင်းအင်္ဂလိပ်စာလေးပြန်ရွေးပေါ့နော်အဲ့လိုမျိုးလေးတော့ changes လေးတွေလုပ်ပေးရတယ်အဲ့တော့ဒီမှာလည်းဒီတိုင်းပဲကိုရိုက်ခြင်းနဲ့စလုံးအမျိုးအစားပေါ့နော်ဥပမာကျွန်တော်ဗမာစာဆိုဗမာစာတေယုစာဆိုတေယုစာတေယု font တစ်ခုရွေးပေးအောင်နော်ဆိုတော့အင်္ဂလိပ်စာဆိုလည်းအင်္ဂလိပ် font တစ်ခုကျွန်တော်ရွေးပေးရမယ်ဆိုတော့အဲ့ဒါလေးကိုတည်ရမယ်အဲ့တော့အဲ့ဒါကိုကျွန်တော်နံပါတ်4အနေနဲ့ထည့်ထားရင်နောက်တစ်ခုကနံပါတ်5ကကျတော့ font size ပေါ့နော်အဲ့တော့ font size ဆိုတာစလုံးအရွယ်အစားကိုပြောတာပါအဲ့တော့စလုံးရွေစားဆိုတော့ဘယ်လိုဟာမျိုးလဲဆိုရင်မှတောင်ကြည့်မယ်ဆိုရင်ဒီပေါ်မှာရိုက်ထားတဲ့စလုံးလေးကကျွန်တော်နည်းနည်းကြီးရယ်ဒီအောက်မှာရိုက်ထားတဲ့စလုံးလေးကနည်းနည်းသေးတယ်အဲ့လိုပေါ့စလုံးကိုကြီးရမယ့်နေရာမှာကြီးမယ်သေးရမယ့်နေရာမှာသေးမယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်တို့အဲ့လိုမျိုးလေးဖြစ်အောင်တော့ကျွန်တော်တို့ font size ဆိုတော့နော် font size နဲ့ကျွန်တော်တို့သွားပြင်ပေးရမယ်အဲ့တော့ tempo တွေကလည်းကျွန်တော်တို့ဒီမှာခန္ဓာလေးနဲ့ပဲပြီးထားပါဘောနော်ဥမာ8တို့10တို့12တို့14 16 18 20ပေါ့စသဖြင့်အဲ့လို size လေးတွေပြီးထားတယ်โอเคอะละဆိုရင်ဒါကိုဒါကတော့နံပါတ်5အနေနဲ့စလုံးမျိုးအရွယ်စား font size နောက်တစ်ခုကနံပါတ်6နံပါတ်6ကတော့ alignment ကတော့သဘောပြောလဲဆိုတော့စာသားနေထားတယ်နော်စာသားနေထားဆိုတော့ဘယ်လိုဟာမျိုးပြောလဲဆိုဥမာဒီဟာကိုကြည့်မယ်ဆိုရင်ဒီအပေါ်ကခေါင်းစဉ်ပေါ့နော်စာမရမီပြင်ဆင်ရမီအချက်များခေါင်းစဉ်ဖြစ်တဲ့တွေကျွန်တော်ဒီစာရဲ့ဒီစာရွက်အခုပေါ့နော်ဒီစာရိုက်နေတဲ့စာရွက်ရဲ့အလေမှာကျွန်တော်ထားတယ်ဆိုတော့ခေါင်းစဉ်ဆိုကျွန်တော်အလေမှာထားမယ်ဥမာဘေးခေါင်းစဉ်ဆိုကျွန်တော်ဘေးဘက်မှာထားမယ်စာပိုက်ဆိုလည်းဥမာဒါလေးကြည့်မယ်နော်စာပိုက်ဆိုလည်းကျွန်တော်စာပိုက်ပုံစံလေးပုံအောင်စီမယ်အဲ့လိုလေးတော့မယ်နော်ဆိုတော့အဲ့လေးကကျတော့စာသားအနေထားပေါ့စာကိုစာရွက်ကအလေမှာထားမလားဒါမှမဟုတ်ရင်ဘယ်ဘက်ချမ်းမှာထားမလားဒါမှမဟုတ်ရင်ညာဘက်ချမ်းမှာထားမလားဒါမှမဟုတ်ရင်စာပိုက်ကိုစာပိုက်ပုံစံမျိုးပုံအောင်စီမယ်စီပေးရမယ်ဆိုရင်ဒီစာသားတွေကိုပုံစံတကျနေရာချတာကို alignment လုပ်တယ်လို့ခေါ်တယ်ဆိုတော့အဲ့ဒီကအားလုံးကျွန်တော်တို့မှာစာမြတ်ကင်ပြင်ဆင်ရမယ့်အချက်များအားလုံး6ခုရှိပါတယ်အဲ့တော့ပြန်စဉ်းစားကြည့်ပါနော်အကယ်ကျွန်တော်တို့တစ်ခုကျန်ခဲ့တယ်ဆိုပါဆိုနော်စာရွက် site ကျွန်တော်တို့စာတွေအားလုံးရိုက်ပြီးတော့မှစာရွက် site ကြီးမှာရွေးထားတယ်ဆိုရင်哦စာရွက်ကအကြီးနဲ့အသေးမတူတာဖြစ်တဲ့အတွက်ဒါပြန်ညှိရမယ်ဆိုရင်အရင်လှုပ်ရှုပ်တယ်โอเคနော်အဲ့ဒါဒီမဖြစ်အောင်ဒီဟာလေးတွေကျွန်တော်အစင်လိုက်တိုင်းပြင်တိုင်းကျန်ခဲ့စရာအကြောင်းမရှိဘူးအဲ့တော့စာပြီးတော့လှုပ်တဲ့လူတွေစာပြီးတော့ရိုက်တဲ့လူတွေကကျတော့လေဒီဟာလေးတွေတဖြည်းဖြည်းချင်းမှတ်သားလို့ရှိရင်အဆင်ပြေတယ်အဲ့တော့မက်ကလွယ်ပါတယ်သူက3နေရာအဒီ3ခုပေါ့နော်3ခုကတနေရာမှာပြင်ပေးရတယ်ဒီအောက်က3ခုကတနေရာမှာကျွန်တော်ပြင်ပေးရတယ်2နေရာမှာပဲသွားပြင်ပေးရတယ်ဆိုတော့ဒီ6ခုကပြီးသွားပြီโอเคนะဒါဆိုအခုဒီမှာဒါကျွန်တော်စာတွေ့နေနေကျွန်တော်နည်းနည်းပြောပြတယ်ပြီးသွားလို့ရှိရင်ဒီ software ပုံမှာပေါ့เนาะကျွန်တော်ဘယ်နေရာမှာသွားပြင်ရမလဲဟာဘယ်နေရာမှာသွားပြင်ရမလဲဆိုတော့ကျွန်တော်ဆက်ပြီးတော့ပြောပြပေးမယ်အဲ့တော့ပထမဆုံး3ချက်ကကျွန်တော်ဘယ်နေရာမှာသွားပြင်ရမလဲဆိုရင်ဒီပုံမှာကျွန်တော်ကြည့်မယ်ဆိုရင်ဒီမှာ home ဆိုတာရှိရဲ့ insert เนาะ design layout reference mailing review view ပေါ့เนาะစသဖြင့်ဒီလိုဒီဟာလေးတွေရှိမယ်ဆိုတော့ tab လေးတွေ
So dali ni awak pun lili lalai biar me. Dia mah terkua jenar PMA ha bete masih le, arali ro jenar tiba lu le. Arab permaisuri PMA jenar tunggu tunggu di sayuran pada dalam sini tu leau sura depth masih me. Ya mana leau sura depth masih me. So di leau depth aku jenar pun lain biso ini permaisuri di sih sih bete mah mana sih bete mah jenar size me, orientation me, margin me. Arab size aku jenar cerita neji me. Size aku jenar neji le dana tu ya di sawe mana sawe mah. Auto pare sayur sayur kapal esok ini letter sura sayur sayur, na letter si me di ama jono tiya esok ini mal legal si me nak ku A3 si me A4 si me, na terus mian atau mian di sayur atau mian wana A4 ye legal ye A3 wana, sura aku yang tu ni ni jono yang saya jono esok ini A4 jono yudin dala. Tak juaya malah, mana juaya nama mahu juaya malah. Tama mahu ini jenar liga u, jenar juaya biaya malah. Orang ku juaya mesai mesai ku di sisi sura ni ane jenar clean ni biro ma, labro juaya bilai ome. Agu di mana jadi boleh tiap macam jenar info sura lagi jenar ni mesui di sisi sisi di info sisi kita ame. Habisna, apa yang info ni di tenam masih dia info ni ro labro time jilu ro mian agli. Dah monida pi dia tu, dah monida pi dia tu. Monitor ji, saya puji memang. Monitor di, saya di me. Tapi dekannya tu lalu tuar isu ni kacau lo pilihan yang lalu tuar. So dia puji ni apa pilihan mesiu, no? Di pilihan mesiu, di pilihan lagi jenar com. So di view sudah dapat dia ulang, no? Di view W jenar pun me. Itu yang macam jenar ruler sahaja. Air ruler sahaja lagi jenar channel me. Arah sini mah jenar ye horizontal ruler ku bola me. Daripada di bawah mah vertical ruler ku bola me. So di sayur ya saya di A4 sayur itu awi. Rupanya ni apa itu alasan? Jono di layout sura depth itu jono labi ama di side sura commonly jono nebi ama di mana A4 sura lagi jono yu gelu A4 itu ada. Nalaku aja lor jono di mana orientation. Orientation cara bawa biar alasan ini kuna biar gelu sayur downline ni leal ni nama yusi ye. Neji leal alasan di mana downline itu sih me leal itu sih me. So di downline ku jarak pak kolej so ini portrait lu kah, na portrait lu kah ni. Tapi ku ada landscape jarak tu landscape di lihat lebo na lihat le sorry lihat le ku jarak jono landscape lu kah ni. So di mana pungli jono cime so ini saya di dulu downline pungli mesti me dah di awak ada pung jarak dulu lihat le pungli mesti me. So ku yaya me saka blue pungli mesti yaya me sorau ku dia me arah di mana ubi me. So ku yaya me portrait so ini portrait lu nikahyo me na landscape so landscape lu nikahyo me. Orang tuh yang pada default kerja orang tuh pada soal portrait ni pada, alur pilih dia jenar portrait yang me, yang me portrait yang me sama usul jenar labur, mana ini yang ada, pabila so tuah auto yutah di portrait pilih dia, okay na, so dalia tu dia dicek, dan number one size, number two orientation, number three jenar apa biar mana soal margin, margin macam orang kena biar ke dulu be. Anali bersih ye, top ye, bottom ye, left ye, right ye, no, alam lemu sih ye. So di lemu ye, tembu jenar PMA, umat tahu jenar pianji me. So di bawah di saya asalnya di tight ni, wana di salon sah boleh ni, ane di cara macam jenar dalam mata jenar so di top tembu jenar one PMB me. Agar jenar di mana left tembu wana di left tembu jenar tak aku dekui sih. Sebab tu, na dekui sih. So di dekui u jenar PMB jenis ini di left jambu jenar 1.5 top PMB ame. Nalaku aja di nyabecan mana nyabecan aku telah masih. Telah masih sebab jenar dalih u PMB jenis di right sur jambu jenar top berapa 1 sur jenar PMB ame. Ar PMB jenis ini jenar margin ni me margin ni buat lu sendu ye pada setem mana normal sah sih me narrow moderate wide mirror na satu pihak lu mirror ni mahai sih me. Aduh, memang tu nak tu yang paling default mana di default so itu apa apa amli so ini di all margin mana one sebelah dua lara. So biar je nak di mana top malay, dalam apa bottom dalam apa left dalam apa right dalam apa sebelah dua. So biar je nak di saya zone salon sabor ni ane kah di cari mat dalam asih di bebasnya ni ane dalam asih. Orang Saudi ane sabor yang itu ada so ini jadi di ni apa semua. So di saya asalnya dalam apa tiwe, kuarai tiwe jenar saya lu ya mah, tu dia dua belas saya lu mea. Alam itu dua belas saya cina so jenar di margin mana, margin so di right jambu jenar pin pin ame.
Okay, right demo general 0.5 page general tara mesoin, sadi, poor sandore, dinapago po yal lago. Or 0.5 tara pitadre, disalone, disaya sona poor neither alumulipura. Okay, that's on a d, margemona, margema tambo, legu shire, go bien general bien bame, or go bema top demo, the top demo top bame, bottom the bottom, left or left, right or right. A low at the low general bien bame. အဲ့အဲ့ဒီကိုဒီမှာပြန်ကြည့်မယ်ဆိုရင်ဒီမှာ normal sorry နော်ဒီပုံမှာ normal ရှိမယ်ဒီမှာ narrow ရှိမယ်ဒီနေရာမှာကျတော့ပါရထဲမှာကျွန်တော်အတုံးများတာ normal တစ်ခုနဲ့ narrow တစ်ခုအဲ့နှစ်ခုလောက်ပဲတုံးရတာများတယ်အဲ့တော့ဒီ margin ကိုကျွန်တော်လိုအပ်တယ်လို့ကျွန်တော်ပြင်နေနေဆိုရင်ဒီအောက်ကcustom margin ဆိုတော့ကျွန်တော်သွားပေးရမယ်အဲ့ဒီcustom margin လေးကိုကျွန်တော်ချက်နေမယ်နေလိုက်လို့ရှိရင်ကျွန်တော်ဒီမှာpage setup ဆိုပြီးတော့မှာဒီလိုပေါ့စ်လေးတစ်ခုပေါ်လာလိမ့်မယ်အဲ့ပေါ့စ်လေးမှာကျွန်တော်ကြည့်မယ်ဆိုရင်ဒီမှာ margin ရှိမယ် margin အောက်ဖက်မှာဒီ top demo ရှိမယ်ဘော်တုံး left right ဆိုတော့ဒီမှာတန်ဖိုးလေးတွေပြင်လို့ရတယ်အကွက်ကလေးတွေရှိမယ်အဲ့တော့သူ့ရဲ့တက်ဆိုင်ရာအကွက်ပေါ့နော်ကျွန်တော်တို့ဒီ top demo ပြင်နေတဲ့ဆိုရင် top demo အကွက်ထဲမှာလာပြီးပြင်ပေးရုံပဲ left right ပေါ့နော်ဘော်တုံးစသဖြင့်ဒီလေးခုကို
ပြန်ကြည့်မယ်ဆိုရင် ကျွန်တော်တို့ဒီမှာ page ဆိုတာဒီ size ကိုပြောတာပဲလေ size orientation margin ဒီ 3 ခုကျွန်တော်ပြင်ခဲ့တယ် အဲ့ဒါဒီ 3 ခုကိုကျွန်တော်ပြင်ခဲ့တာဒီ layout ဆိုတဲ့အထက်ထဲမှာ ကျွန်တော်ပြင်ခဲ့တာ နောက်တစ်ခုကကျွန်တော်တို့ဒီမှာ channel 3 ခုပေါ့နော် channel 3 ခုကဘာဖြစ်မလဲဆိုရင်ဒီမှာ font ရယ် font size ရယ် နောက်တစ်ခုက alignment နော်ဒီ 4 sorry ဒီ 3 ခုကျွန်တော်တို့ထပ်ပြီးပြင်ပေးရမယ် အဲ့တော့ အဲ့ 3 ခုကျွန်တော်ဘယ်ထဲမှာသွားပြင်ရမလဲဆိုရင်ဒီ home ဆိုတဲ့အထက်မှာကျွန်တော်သွားပြင်ပေးရမယ် အဲ့တော့ဒီ home ထဲမှာဆိုရင်ကျွန်တော်ကြည့်မယ်ဆိုရင်ဒီမှာ ပထမအဆုံးဒီ font group ထဲမှာပေါ့နော် ဒီ font group ထဲမှာကျွန်တော်ဒီမှာ font ဆိုတဲ့အကွက်ကလေးရှိတယ် ဒီအကွက်ထဲမှာကျွန်တော်တို့သုံးခြင်းတဲ့ font တစ်ခုကိုကျွန်တော်လာရွေးပေးရမှာ အဲ့တော့ရွေးပုံရွေးနည်းကိုကျွန်တော်လုပ်ပြမယ် ဆိုတော့ဘယ်လိုလုပ်ရမလဲဆိုဥမာ ဒီ font data font အကွက်ပေါ့နော် font ရွေးရမယ်အကွက်ကလေး ဒီအကွက်ကလေးကိုကျွန်တော်ဒီမှာ ကိုလိုချင်တဲ့ font ကိုလာရွေးပေးရမယ် ရွေးတဲ့အခါကျတော့ သူ့ base မှာ မြားလေးရှိတယ် down arrow ပေါ့နော် ဒီ down arrow ဆိုတာရှိရဲ့ ဒီ down arrow လို့နှိပ်မယ် နှိပ်လိုက်လို့ရှိရင်ဒီမှာ ဒီ scroll bar ပေါ့နော် ဒီ scroll bar လေးကျွန်တော်နှိပ်ပြီးတော့မှ font တွေအများကြီးရှိရဲ့ 60 ထဲမှာကိုထည့်ထားတဲ့မြန် font တွေကျွန်တော်ဒီမှာ မြင်ရလိမ့်မယ် ဆိုတော့အများကြီးပဲ အဲ့ဒီထဲမှာကျွန်တော်သုံးမဲ့ font ကိုကျွန်တော်ရှာမှာ အဲ့လိုရှာမှာ အလိုရှုပ်တယ်ကြားတယ်ဟုတ်ပြီနော်အဲ့တော့အလိုရှုပ်တယ်ကြားတယ်ဆိုတော့ဒါအဲ့ဆိုလွယ်အောင်ကျွန်တော်တို့ဘယ်လိုပြင်မလဲလွယ်အောင်ဘယ်လိုပြင်မလဲဆိုတော့ကိုကပဲဖောင်းကိုသုံးပါလေကိုတီးရမယ်လေဆိုတော့ပုံမှန်ဆိုင်ရည်နေတဲ့လူတယောက်ကသူတို့သုံးတဲ့ဖောင်သူတို့တီးတယ်နော်ဥမာကျွန်တော်ဇော်ကြီးသုံးမလားဒါမို့ရင်ပြီးတော်စုဖောင်သုံးမလားဒါမို့ရင်ဝင်းအုပ်စုတဲ့ဟာတစ်ခုသုံးမလားနော
ရှာရလေဘယ်လိုလဲဆိုကျွန်တော်ဘယ်လိုလုပ်မလဲဆိုရင်ဒီအကွက်ထဲမှာပေါ့နော်ဒီဖောင်ရွှေတဲ့အကွက်ထဲမှာကျွန်တော်အရင်ဆုံးကလစ်တစ်ချက်နေမယ်နေလာလို့ရှိရင်ဒီလိုအပြာရောင်လေးအုပ်သွားလိမ့်မယ်ဟိုင်းလေးလေးဖြစ်သွားမယ်နော်ဆိုအဲ့ဒီနေရာမှာကျွန်တော်တို့သုံးမဲ့ဖောင်ပေါ့နော်ကျွန်တော်သုံးမဲ့ဖောင်ကိုကျွန်တော်ရိုက်ထည့်ပေးရမယ်အခုကျွန်တော်ပြည်တော်စုဖောင်သုံးမယ်ပေါ့
များဆုံးကျွန်တော်၃လုံး၄လုံးတော့ပဲရိုက်ရတယ်။၃လုံး၄လုံးတော့ရိုက်လိုက်လို့ရှိရင်ဒီ set ထဲမှာကျွန်တော်လိုချင်တဲ့ font ရှိတယ်ဆိုရင် auto ပြပေးတယ်။အကဲဒီပီတောင်စုကိုကျွန်တော်လိုချင်တယ်ဒါပေမဲ့ကျွန်တော်ရိုက်လိုက်တယ် PYIDA ပေါ့နော်ရိုက်လိုက်တယ်စလုံးက၄၅လုံးတော့ရိုက်နေပြီအဲ့ဒါဒီဖောင့်ပေါ်မလားဒီတော့အော်တိုပေါ်ရမယ်လေအော်တိုမပေါ်ဘူးအဆုံးထိရိုက်တယ်တော့မပေါ်ဘူးဆိုရင်ဒါဘယ်လိုသိရမလဲဆိုရင်ဒီ set ထဲမှာကိုလိုချင်တဲ့ဖောင့်ကမရှိဘူးဆိုတော့သိရမယ်โอเคနော်ပြန်ပြောပြမယ်အခုဒီဖောင့်အလွယ်ရွေးနည်းပါအလွယ်ရွေးနည်းဆိုတာအရင်ဆုံးကျွန်တော်ဒီအကွက်ထဲကိုကျွန်တော် click တစ်ချက်နှိပ်တယ်သူရှိနေတဲ့စာလေးကိုကျွန်တော်ဆက်လက်ပေးလိုက်တာပေါ့နော်ဆက်လက်ပေးလိုက်တယ်ပြီးတော့လို့ရှိရင်ကိုသုံးတဲ့ဖောင်ကိုအစာပြိုးရေးရိုက်ပေးတယ်အကဲကိုကဇော်ကြီးသုံးညနေဆိုရင်ပြောတာပေါ့နော်ဇော်ကြီးသုံးညနေဆိုဇက် AW ရိုက်ထည့်လိုက်သုံးလုံးတော့ပဲရိုက်လိုက်အဲ့တော့သူကသူဒီ set ထဲမှာဒီဖောင်ရှိတယ်ဆိုရင်အော်တိုပေါ်လာတယ်ပေါ်လာပြီဆိုရင်ကျွန်တော် keyboard က enter ဆိုပြီးကီးတစ်ချက်ခောက်လိုက်ရုံပဲ
Or keyboard under kitty chakal lushin, selection, t a pian lip out dolime. Or a quadima sabroma, sayelu yavi. Or biogenaga, found weed in yama, a loy general juliane, or go tome, found o, go diame, tibisoin, general dema, clitician name, pilushin go don't found you, a sabu reabila, pidan zuzoin, pyin, t a bona, a lily sabu blend, do I do, the sedema defunct she is on your auto bome. Or a misuse on a mobile one, a little diame. Aku jenar tahu mah, so waktu W 01 so ini 01, no, saya telai dana itu waktu order bola le. Bola abis itu jenar ada kita cakap me, asal yawi. Dan aku ajar orang jenar dema tu bekal ya bono, tak aku nama ngah cakap yau lawi, nama ngah ajar orang salon USA. Salon USA jenar dema tu bekal macam ya mah tambur khusi le. Kuna found you get a near be my damn wood cushy, eh? A good set deal pony. So, this set the car general T salon a US of your armor. No, US of your armor. A good set it be my town air lucia, the town air general name, eh? Nay, the lucian, my damn wood in my 72 de barney. Hobina, a season connoisseur net tissue, eh? Connoisseur net ugoody, maybe a manager or sa. Sali talon orang jono yai biame kaji bo na kaji li yai lede salon ni ati dili bola ni. So di mana biya miali jono ni me konsen ni sebelum jono biame bi kaji li talon yai leme. So di bi masih ye size setik ati dili di mana konsen ni suci tawi. Hei bila di tu ye para konsen ni tiba si dia lah. Hei de para konsen ni tiba si ye tu de ciri halu jono jono belu lama le. Rasanya belu lama tu di Saya bawa na, saya ikut dia di sini malu ke dulu ber, di ikut dia jangan lupa cek, ni biar me, ni lalu sini tuan, di lalu apa yang lainnya, hai lalu lihat dalam me, eh hai lalu lihat dalam visum, jangan lupa jenah, uma, saya kat tiang hasil lalu jenah, sebab tu, na, asal jangan lupa tiang hasil lebih dalam me, keyboard kan ibu mati tiang hasil sebelum jangan yai teh dalam me, tiang hasil yai teh lalu sini jangan keyboard kan anda kita cakap me, anda kalau lalu sini, tiang hasil lihat dalam me, na, fang saya kat tiang hasil lihat dalam me, eh cuma jangan sali dalam yai dalam me. Oh, dah sebenarnya selalu agak jeep tu abe. Tuh mah para konsen ni tiba jenar yulu yane, jenar luju naoro, thaya thaybole lure. So alih dia mana, so di sisi mah tempu ting, selom ting, tempu jin, selom jin me. Orang bermasa yai dia kaca ini tu abe. Secau mana, pemainan pemainan pemain side ini secau ni yaja mihare. Orang bermasa secau, English asal ini seni ni yaja mihare. Orang secau ni seni ni tu abe tu iPhone nak kuat jiwara. Okay, dah soalnya jenar aku beli kerja di, nama ngaca, selalu ayuh sama beli lah. Nama cakap macam, okay na, nama cakap aku beli apa ni? Nama cakap kerja lor tapi aku beli soalnya alignment mana? Alignment, sahaja ni dah beli lah. Orang sahaja ni dah beli, hampir pun beli soalnya jenar di mana aku seni me, orang saya aku jenar nasi serap yang halam me. Orang di mana alignment ngaca, jenar di mana lemu sih na, cici ba. Di paragraf usut yang macam alignment lima sihir, lima macam orang pertama orang tu kudi align left, na align left tu aku lesi jual ni, tu yang auto barat setting yang di align left kau jual jual ni, or di align left lesi ni dek cik macam orang yai de saga, di lu siapa ni bila macam nak kuat lah, habis na siapa ni nak kuat lah, orang nato mui jual senji me, orang jual senai me, kibuka anda gikah me. Di kajar orang itu biaya kaya sih eh di center sura halu orang itu me center lu orang itu cendera me center lu ni lalu sih di medio pih ni di kasar mana di kasar lu alaiu yau lalu me kasar alaiu yau lalu visum orang itu mah sali di yaji lu ya me sali deh sah orang itu alaiu na di sahaya ke alaiu kante deh ni biro mah benenya aw anjir tera hana dah aku di bawah hajar orang bebe cian ni nape cian nyabe cian untuk ane di Center yu dia ni cuma jero sahaja center ni cuma labi lo left ni right itu anji cuma dana. Okay, ada jangan jero seni lah me. Daripada jero jangan dema align right bana align right ni jero yu me. Ada tu di kasar sebe halia di nape malah kau ni le me. Ada sahli uya cuma soye. Jadi sahaga naukan ibu ma siu cuma lah me. Orang jenar dia mah kulu jenar pungsam, no kuya yang mesah, blue pungsam juga mana, hamna di left kuya malah, center kuya malah, right kuya malah, orang kuya dia sah, blue pungsam juga mana, yang mesah pemandu di biru jenar dihariu, lahiru piang biar mana.
အောက်ဆုံးတစ်ခုနော်နောက်ဆုံးတစ်ခုကျွန်တော်ပြောမယ်နောက်ဆုံးတစ်ခုကကျတော့ကျွန်တော်မှာ justify ဆိုတဲ့ဟာကျတော့သူကဘာဖြစ်မလဲဆိုရင်ဒီပုံလေးကိုကြည့်မယ်ဆိုရင်ဘယ်ရောညာရောညီတဲ့ဒီမြင်းကြောင်းလေးတွေကအဲ့တော့ justify လေးကျွန်တော်ရွေးလိုက်မယ်ဆိုရင်သူကအရှိပချင်ကိုတက်လာလိမ့်မယ်အရှိပချင်ကိုတက်လာပြီးတော့မှသူကရိုက်တဲ့စာတွေကအရှိကနေအနောက်ကိုသွားမှာသူကဘာနဲ့သွားဆင်တူလဲဆိုရင်ဒီအပေါ်ဆုံးတစ်ခုတော့နော်ဒီအပေါ်ဆုံးတစ်ခုရဲ့ align left ပေါ့နော်ဒီ align left နဲ့သွားဆင်တယ်ဒါပေမဲ့သူရဲ့အလလုံပုံချင်းကမတူအလလုံပုံချင်းကမတူဆိုတာကဒီပုံလေးကြည့်မယ်ဆိုရင်ဒီမှာဘယ်လဲညီတယ်ညာလဲညီပဲဆိုတော့ဒါဘယ်နေရာမှာသုံးတဲ့ဟာမျိုးလဲဆိုရင်ဒီလိုနေရာမျိုးမှာသုံးတာဒါကိုကြည့်ပါနော်အဲ့တော့ရိုက်တဲ့စာကအခုကဒီလိုဒီစာပိုက်ပေါ့နော်ဘယ်လဲညီရမယ်ဒီပချက်ညာပဲချက်လဲညီရမယ်အဲ့လိုဘယ်လဲဘယ်နဲ့ညာနဲ့ညီရမယ်စာမျိုးစာပိုက်ပုံစံမျိုးအစာကိုအညီရရမယ်ဆိုရင်ဒီ justify ကိုယူပြီးတော့ရိုက်မှရမှာတခြားဘေးအလိုင်းမဲ့ကိုမှယူပြီးရိုက်လို့မရဟုတ်ကဲ့နော်အဲဒီအပေါ်မှာရှိတဲ့ဒိုရိုဒီဥက္ကဋ္ဌပေါ့နော်စာကြောင်းမဆုံးမဲ့နဲ့သူကစာပိုက်ပုံစံမျိုးမဟုတ်တဲ့စာမျိုးဆိုရင်တော့ဒီ align left နဲ့ကျွန်တော်တို့ရိုက်လို့ရတယ်ဟုတ်ကဲ့နော် align left နဲ့ကျွန်တော်တို့ရိုက်လို့ရတယ်ဒီလိုစာပိုက်အညီတွေပါရိုက်ချင်တယ်ဆိုရင်ဒီ justify သုံးမှရမယ်အဲ့တော့ကျွန်တော်တခုပြောပြချင်တာကဒီရှေ့ဆုံးဘေးစာကိုပဲရိုက်ရိုက်ပေါ့နော်ကျွန်တော်တို့ဒီ justify လေးကိုပဲရွေးပြီးတော့ရိုက်ပဲစာပဲရိုက်ရိုက် align ကျွန်တော်တို့ဒီအခု1 2 3 4 5 6ပေါ့နော်6ခုရှိတဲ့အထက်မှာကျွန်တော်နံပါတ်6 alignment ကိုကျွန်တော်ရွေးဖို့ရောက်လာပြီဆိုရင်ကျွန်တော် justify လေးကိုပဲရွေးပြီးတော့ရိုက်လိုက်မယ်အလေစာရဲ့စာရွက်ကအလေပေါ့နော်အလေကိုရိုက်ချင်တဲ့ဆိုမှ center ရွေးမယ်ဒီညာဘက်ချင်းကိုရိုက်ချင်တဲ့ဆိုမှ right ကိုကျွန်တော်ရွေးမယ်ဒီရှေ့ဆုံးက align left ဆိုတာဒီကျွန်တော်လုံးဝမသုံးလည်းဖြစ်တဲ့ကိစ္စတခုနော်အဲ့တော့ဘေးစာဥပရဲ့ကျွန်တော် justify နဲ့ရိုက်မယ်အလေလိုချင်းနေဆိုမှဒီ center လေးရွေးမယ်ညာဘက်ချမ်းလိုချင်းမှဒီ right လေးကိုကျွန်တော်ရွေးမယ်အဲ့တော့ဒီရှေ့ဆုံးကတစ်ခုလုံးဝမတုံးလည်းဖြစ်တယ်ဟုတ်မလားကျွန်တော်တင်တယ်မှာဆိုရင်တော့ဒီရှေ့ဆုံးကတစ်ခုလုံးဝတုံးစရာမလိုတဲ့အကြောင်းပြောပြတယ်နော်တုံးစရာလုံးဝလည်းမလိုပါဘူးအဲ့တော့ဒီလုံးဝမတုံးလည်းဖြစ်တယ်ပြောချင်တာအဲ့လိုမျိုးဆိုတော့သူ့ရဲ့အလုလုပုံကိုဒီ justify အပြည့်အဝအလုလုပေးလို့ရတယ်ဒီ justify ရဲ့အလုလုပုံကဒီရှေ့ align left ကလိုက်လို့လို့မရတာ okay နော်အဲ့ဒါဆိုရင်ကျွန်တော်တို့အခုဒီ6ခုပေါ့နော်6ခုမှာကျွန်တော်နောက်ဆုံး alignment အကြောင်းကိုကျွန်တော်ပြောပြသွားမယ်အဲ့ဒါဆိုအချင်းချင်းပြန်ပြောမယ်ဆိုရင်ကျွန်တော်တို့စာမြန်ခင်ပြင်ဆင်ရမယ့်အချက်လေးတွေ6ခုရှိရဲ6ခုရှိတဲ့နေရာမှာပထမဆုံး3ခုတနေရာမှာကျွန်တော်ပြင်ရမယ်နောက်ဆုံး3ခုကျွန်တော်တနေရာမှာပြင်ရမယ်အဲ့တော့ပထမတစ်ခုကစာရွက်အရွယ်စာနော်စာရွက်အရွယ်စာA4 league စသဖြင့်ပေါ့နော်နောက်တစ်ခုကနံပါတ်2က orientation downline area line downline ရရင်မလား area line ရရင်မလားအဲ့ဒီနံပါတ်2ကိုရွေးပေးရမယ်နောက်နံပါတ်3 margin နော်ဒီစာရွက်အစွန်းနဲ့စလုံးစပေါ်မယ့်နေရာကွာဝေးလေးတွေပေါ့နော်အဲ့ဒါလေးတွေကျွန်တော်ရွေးပေးရမယ်နောက်တစ်ခုကနံပါတ်4ကကျတော့ font ပေါ့နော် font ဆိုတာဗမာစာအင်္ဂလိပ်စာတရုတ်စာစသဖြင့်အဲ့လို font လေးတွေကျွန်တော်ရွေးပေးရမယ်နောက်တစ်ခုကကျတော့နံပါတ်5ကျတော့ font size font size ကစလုံးရွေးစာခုနပြောခဲ့ရနော်စလုံးအရွယ်စာလေးတွေစလုံးကြီးတာသေးတာတွေပေါ့နော်အဲ့ကိစ္စလေးတွေဓာမျိုးလေးတွေပေါ့အားလေးတွေကျွန်တော်တို့ရွေးပေးရမယ်နောက်တစ်ခုကကျတော့ alignment နော်စာသားအနေထားခေါင်းစဉ်အလေခေါင်းစဉ်ဆိုအလေမှာထားမယ်ဘေးခေါင်းစဉ်ဆိုဘေးမှာထားမယ်စာပိုက်တွေဆိုရင်လည်းစာပိုက်ပုံစံမျိုးညီအောင်ကျွန်တော်ရိုက်ပေးရမယ်ဆိုအားလေးဒီ6ခုကျွန်တော်တို့ကြော်ပြီးတော့လုပ်လို့မရအောင်စာတစ်စောင်မရိုက်ခင်တဲ့ဟိုကဒီ6ခုကျွန်တော်တို့ရွေးပေးဖို့လိုတယ်အားကြောင့်ဒီစာမရိုက်ခင်ပြင်ဆင်မှုအချက်များမှာကျွန်တော်ဒီ6ခုအရင်ဆုံးကျွန်တော်ပြောပြပေးထားတာ okay နော်အားဆိုအားလုံးဒီ6ခုကိုနားလည်မယ်လို့ထင်တယ်ကျေးဇူးပါ